ကျွန်တော်တို့ကအမေနာမလှုပ်ချင်တယ်လူမျိုးအမေနာမလှုပ်ချင်တယ်ပြုံးချင်တယ်မဲ့ပြုံးပြုံးချင်တယ်ကျင်းဒီနှစ်ဆုံးကကျင်းတဲ့တစ်ဆုံးကျင်းနှစ်ဆုံးကနိုင်ငံရေးနဲ့လူမျိုးနဲ့ရှုပ်ထိပ်ပြီးတော့ကျင်းခဲ့တယ်အဲခမင်းခန့်ချန်တာပေါ့ခမင်းခန့်လက်ခန့်ပေါ့မပြောဘူးကျွန်တော်တို့ကရှင်နေစိန်ခေါ်ခံရရတဲ့တညဝရီထားနဲ့မြို့တိုင်းသားအရေးဆိုင်ရာသတင်းစာရှင်းလင်းပွဲကိုကျွန
ါတယ်။မြို့တိုင်းရင်းသားတွေရဲ့မှတ်ပုံတွေမှာအမည်နာမှမှားယွင်းနေမှုတွေကိုသူတို့ကပြောင်းခွင့်ပေးစေချင်နေကြတာပါ။သက်ဆိုင်ရာကိုတင်ပြထားပေမဲ့လုံထုံးလုံနီးရမရသေးဘူးလို့ပဲပြောနေတာကြောင့်နိုင်ငံတော်အစိုးရကနေအစီအစဉ်ဆွဲလုဆောင်ပေးစေချင်တယ်လို့ပြောပါတယ်။ကျွန်တော်တိုင်းရတာတဲ့မှာလူမျိုးအမြင်နာမလွေးမပြီးတော့မော်ရွေးပြီးတော့ချင်းနေဥချင်းနေတဲ့ဟာကိုလူမျိုးအမြင်မဖြစ်သင့်ချင်တယ်။ဒါမျိုးအမြင်နာမနဲ့မက်ပူနာချင်းနေလူကငေါသုံးကျော်6သုံးရှိတယ်။ခမင်းခမူးမက်ပူနာကိုင်ဆောင်ထားတဲ့လူက3သုံးကျော်ရှိတယ်။ပုံလေးသသိန်းကျော်ပဲ။အဲ့ဒီ3သုံးကျော်အ내က9သုံးကျော်လောက်ပဲကျွန်တော်မက်ပူနာပြောင်းမယ်။ပြောင်းလေးချင်တယ်။ပြောင်းမယ်လက်မထိုးပြီးတော့နှခါသိခိပြီးပြီ။ပြောင်းလေးပြောင်းလို့လုတ်ခိပြီးပြီ။အရှိအနေကမရသေးဘူးလုတ်ထုလုံးနဲ့အရဆိုတာကဘာလုတ်ထုလုံးနဲ့ရတာကျွန်တော်မလို့အဲ့ဒါခက်နေတာဒါပဲလုတ်ထုလုံးနဲ့အရနဲ့သွားမယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားမျိုးနေစုတဲ့မက်ပူတာမော်ဒယ်ကိုတောင်းမရအောင်ဘူးလုတ်ထုလုံးနဲ့ရှုပ်ထည့်တယ်ဘာလုတ်ထုလို့ကျွန်တော်မလို့လာပောက်လို့ကျွန်တော်မလို့နေငယ်ရေးရတော့မှာအမန်တကြီးအရှိကိုအရှိတဲ့အမန်ကိုအမန်တိုင်းဖြစ်ရမယ်ဆက်တော်တို့နိုင်ငံတော်အစိုးရကိုပရိုဂရမ်ရှာပြီးအစီအစဉ်ရတော့မှာပဲဒီမက်ဘူတော့ပြောင်းခွင့်ရမယ်လို့ကျွန်တော်သင်တတ်တယ်။ဒါပေမဲ့ကျွန်တော်တမှုတွေမဟုတ်ဘူး။လုံထုလုံးနဲ့ရတော့ချေတော့မယ်။အဲ့ဒါပါပဲ။အဓိကကတော့မျိုးလိုခံယူထားသူတွေအနေနဲ့မျိုးဆိုတဲ့နိုင်ငံသားကခမီခံယူထားသူတွေအနေနဲ့ခမီမှတ်ပုံတင်ကကိုယ်ခံယူချက်အတိုင်းမှတ်ပုံတင်ကိုကိုင်ဆောင်ခွင့်ရကြနေတာဖြစ်ပါတယ်။ဒါဟာသူတို့အတွက်တင်မဟုတ်ဘဲတခြားတိုင်းရင်းသားတွေအတွက်ပါလိုအပ်တယ်လို့ခံယူထားကြပါတယ်တကယ်မျိုးခံယူထားတဲ့လူကမျိုးဆိုတဲ့နိုင်ငံသားကဲ့ကိုကန်ဆောင်ရှင်နဲ့ခမီးလို့ခံယူထားတဲ့လူတွေကြတော့လေသူတို့ရဲ့ခံယူချက်သူတို့ရဲ့ဆုံးဖြတ်ချက်သူတို့ရဲ့အယူအဆနဲ့သူတို့ခံယူထားတာဆိုတော့လေကျမတို့ကမပြောလို့ဘူးဒါသူတို့ရဲ့အခွင့်အရေးအဲ့ဒါကြတော့ဒါပေမဲ့လို့အဲ့ဒီအခွင့်အရေးကိုသူတို့ဟာသူတို့ခံယူလို့ရတယ်ဒါပေမဲ့ကျမတို့မျိုးလို့ခံယူထားတဲ့မျိုးသားတွေမျိုးသမီးတွေလူထုကိုမျိုးဆိုတဲ့မက်ဘူရန်ကဲ့နော်နိုင်ငံသားကဲ့ကိုကိုင်ဆောင်ခွင့်ရရင်အန်တီရိုပြီးပြီအန်တီရိုကျင်တဲ့အဲ့ဒါမှလေအန်တီရိုရဲ့မျိုးသားထင်မှရှိတဲ့လူမျိုးထင်မှရှိတဲ့လူကြီးစရင်ကမမက်ကကန်တက်လာမယ်လူမရဘူးဆိုရင်မဖြစ်နိုင်ဘူးထင်တယ်ကျွန်တော်တမျိုးတွေမဟုတ်ဘူးမြန်မာနိုင်ငံမှာအခုမှရရှိတယ်မဟာမိတ်ဘယ်လိုတန်တန်ဒါပဲရှိကျွန်တော်တရားအလုံးမနေကြရရှိတယ်ကျွန်တော်လိုပဲဒါပေမဲ့အချက်ချက်စုပြီးတော့နိုင်ငံတော်တန်ပြလာတာတခုခုလည်းအဖြေရမယ်အဲ့လိုပဲကျွန်တော်တို့တက်တယ်